မြန်မာလေးစုစုရေဟုတ်ကဲ့ဦးရရေမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါခင်ဗျာအခုဖြောပြတင်ဆက်မဲ့သချင်းလေးရဲ့နာမည်ကဘာလဲအခုဖြောပြတင်ဆက်မဲ့သချင်းလေးရဲ့ရင်းသမားလေးရေတဲ့အမေနာမည်လေးကတည်ပြီးတော့မြန်မာဆန်ပါလားဟုတ်တယ်မြန်မာအတန်းစင်တကြံသချင်းလေးပေါ့ဟုတ်လားအော်ဒီသချင်းလေးကဟိုအရင်နှုန်းကအရင်နှုန်းကဟာမာစတာ2မှာကိုဟန်းလေးတို့ကိုဂရီဟန်တို့အဲကိုဖိုကာရောဂရူဆောင်းလေးဆိုတော့ဟုတ်ပြီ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 ဒီချင်းလေးကိုဟလာဂရူဆောင်းလေးဆိုခဲ့ဘူးတယ်အဲ့ဒီချင်းလေးကိုပဲအခုပြန်ပြီးတော့အဲတီဆူမဲ့တားငယ်သမီးငယ်လေးကဘယ်လိုတားငယ်လေးလားသမီးငယ်လေးလားမောင်လေးဝိုင်းလာမင်းအောင်အဖျော်ဩဝိုင်းလာမင်းအောင်နေပြီးတော့ဒီချင်းလေးကိုပြန်ဆူမဲ့အဲ့တော့ဒီချင်းလေးရဲ့နာမည်ကလည်းရင်းသမားလေးရေဆိုတဲ့အတိုင်းပဲဟိုရင်းကမဲ့ကလေးပါသေးလားပါတယ်ပါတယ်ရင်းသမားလေးတွေပါတယ်ဟလာဟာဒါဆိုလို့ရှိရင်တော့မြန်မာဆန်ဆန်ဒီချင်းလေးကိုချီမွားရှူမွားဖြစ်ကြအောင်တော့မှာပေါ့နော်ဟုတ်တယ်ကဲဒါဆိုလို့ရှိရင်တော့ဒီမြန်မာဆန်ဆန်ဒီချင်းလေးကိုသမီးတို့အတူတူနားဆင်ပြီးတော့ဟုတ်ကဲ့ပါဗျာခံစားပေးပါမယ်ဟုတ်ကဲ့ပါရှင်